ရှေးဦးစွာဆီယာမမွန်ဟောစီတန်စိတ်ကိုအစိတ်ထုတ်ခြင်းဆိုတဲ့စာအုပ်ထဲကနေပြီးတော့မှကြိုက်နေတတ်သောစာသူလေးများကိုကောက်ယူဖတ်ရှုခွင့်ပြုပါရန်လေးစားစွာခွင့်တောင်းအပ်ပါတယ်ရှင်။ရိုးရှင်းစွာနေထိုင်ကြသူများအဝိဇ္ဇဝိရဲ့ခြင်းရဲ့ရွေချက်ကိုကနံပါတ်1အရှက်လုံအောင်ဝစ်ကြတာနံပါတ်2ရာသီဥတုတန်ကိုလေတန်ရေတန်နေတန်ခံနိုင်ဖို့ဝစ်ကြရတာပူတဲ့အခါအေးတာလေးဝစ်မယ်အေးတဲ့အခါကျတော့နှွေးတာလေးဝစ်မယ်တကယ်တော့အဝတ်စားဆိုတာမျိုးဟာလေ4-5စုံလောက်ရှိရင်ကိုလုံလောက်ပါတယ်ဖုံဖုံတွေတီလာရှင်တွေဆိုရင်သင်္ကန်းကိုပဲဝစ်တာပါပဲသူတို့မှာသင်္ကန်းတွေအစုံ90လောက်ရှိမယ်လို့တော့မထင်ပါဘူးတချို့လူပုဂ္ဂိုလ်တွေလည်း5စုံလောက်ရှိရင်ကိုရပါတယ်အရန်ကြီးကိုဟောင်းနှန်းဆုပ်ပြဲမသွားတဲ့၍လျှော်ဖို့ပြီးတော့ပြန်သုံးလို့ပြန်ဝဲလို့ရနေတာပါပဲအသေးဝဲစရာမလိုတော့ပါဘူးကျမတို့တွေကြတော့တရားစကားနဲ့ပြောမယ်ဆိုရင်ကိလေသာအရန်များတဲ့သူတွေဖြစ်ပါတယ်အယောင်တွေအစင်းအသွေးတွေအသစ်အဆန်းတွေရဲ့ဆက်ဆောင်မှုနောက်ကိုအမြဲတမ်းမမောနိုင်အောင်လိုက်ပါနေကြတာရှိပါတယ်ကျမတို့ရှင်သန်နေရတဲ့ဘဝကိုကြည့်မယ်ဆိုရင်အိမ်ဆိုတာမျိုးကမိုးရွာရင်မိုးရေမစုံအောင်လုံရမယ်နေပူရန်ကာကွယ်ပေးရမယ်ပိုးမွားချင်ရင်ကာကွယ်ပေးမယ်အင်္ဂလိပ်ရှိတယ်ဆိုတော့အိယာလေးတကူရှိလိမ့်မယ်အဲ့ဒီမှာအနားယူမယ်စားတဲ့အခါအင်္ဂလိပ်ထဲမှာစားမယ်အညစ်ကြေးစွန့်ဖို့အိမ်သာတစ်လုံးပါမယ်အိမ်နဲ့နေထိုင်ရတဲ့ရွေချက်ကိုကဒီလောက်ပါပဲဒီလောက်ဆိုရင်ရပါပြီနေတဲ့ကိစ္စပြီးတဲ့အခါမှာစားတဲ့ကိစ္စကိုစဉ်းစားကြည့်မယ်ဆိုရင်အရိယာသူတော်စင်မြတ်တွေကတော့အသက်ရှင်ဖို့အတွက်သာစားတယ်စားဖို့အတွက်အသက်ရှင်နေတာမဟုတ်ပါဘူးအသက်ရှင်နေဖို့အတွက်စားတာဒါဟာအစားအစာအာဟာရမိခွဲခြင်းရဲ့ရည်ရွယ်ချက်ပါပဲဒါကြောင့်ခဏခဏလဲစားစရာမလိုပါဘူးတွေ့တိုင်းအရသာခံပြီးစားခြင်းတလို့စားနေတာမျိုးလည်းမရှိဘူးဖုံဖုံနေဆိုတနေ့နှစ်ခါပဲဖုံပေးပါတယ်မီနီမလစ်တွေက3ခါလောက်ပဲစားတယ်အထူးတလဲသိမ့်မရှိပါဘူးကျမတို့တွေကတော့အခါခါစားတယ်ခဏခဏစားတယ်တွေ့တိုင်းစားတယ်ကိုနဲ့တဲ့ရင်လည်းစားတယ်မတဲ့တာကိုလည်းစားတယ်သူများစားတာတွေ့ရင်လည်းစားခြင်းနဲ့အိမ်မှာလည်းစားတယ်အပြင်ထွက်ပြီးတော့လည်းစားတယ်ကျမတို့ကစားဖို့အတွက်အသက်ရှင်နေတယ်လို့ဖြစ်ပါတယ်စားတာဟာဘဝနေထိုင်မှုတစ်မျိုးလိုဖြစ်လာပါတယ်တချို့ကပစ္စည်းတွေအများကြီးရှိတာပိုင်ဆိုင်တာကိုဂုဏ်ယူတယ်ဒါပေမဲ့ဆုံးရှုံးစရာကြုံလာရတဲ့အခါကျတော့အများကြီးရှိထားတဲ့သူကအများကြီးဆုံးရှုံးလိုက်ရတယ်နည်းနည်းပဲရှိတဲ့သူကနည်းနည်းပဲဆုံးရှုံးလိုက်ရတယ်မက်စရာမရှိတဲ့အခါမောစရာမရှိဘူးဆိုတဲ့သဘောပါပဲပစ္စည်းများလေတန်ရုံးစင်အနှောင်ဖွဲ့တွေများလေလေးပင်လေးပါပဲခရီးတစ်ခုသွားရင်ကိုပစ္စည်းတွေပါလာတာများရင်လေးတယ်တန်တရားခရီးဆိုပို့ဆိုးပြီးပေါ့တင်တော်တလောက်ပဲရှိပြီးနေထိုင်ခြင်းဟာအရာရာကိုစိတ်ဖြစ်စေတဲ့ရိုးရှင်းပေါ်ပါတဲ့ဘဝနေထိုင်မှုပုံစံတွေကိုလည်းပေါ်ပေါက်စေပါတယ်စိတ်ကြည်လင်ရှင်းလင်းမှုကိုလည်းဖြစ်ပေါ်စေနိုင်ပါတယ်နားဆင်ပေးကြသူအားလုံးကိုလည်းကျေးဇူးများကြီးတင်ပါတယ်လိုအပ်ချက်များရှိတယ်ဆိုလို့ရှင်လည်းနားလည်ပေးပါရန်မေတ္တာရပ်ခံအပ်ပါတယ်ရှင်